ဟုတ်အဲနှုတ်ပညာကတော့အမအဲ့အမကလို MTV လေးတွေလည်းတစ်ခုပြီးတစ်ခုလုပ်နေတယ်။နောက်မြန်မာနဲ့မှာလည်းအဲ entertainment program ဟိုပေါ့မြန်မာနဲ့ user တွေကိုဘယ်လိုမျိုးကြီးလို့ရတဲ့ program အဲ့ program ကလည်းအမလုပ်နေပါတယ်ဟုတ်ကဲ့အဲအဲ့ထဲမှာကိုကတော့အဲ့တော့အလုံးလုံးတလို့ဖြစ်နေရပါတော့ဟုတ်အမအနေနဲ့တီးတဲ့အနေနဲ့ကတော့အမအချိန်ရရင် MTV လေးတွေရိုက်တယ်သင်းလေးတွေအဲ့လိုမျိုးဒါပေမဲ့အရင်တော့အချိန်မရတော့ဆိုတော့ကိုကတော့ဒီဟောပေါ့အမရဲ့ဟိုအလုပ်တွေကတော့များသောအားဖြင့်ဒီကိုတက်အားသဖြင့်ပညာလေးနဲ့ပေါ့နော်ဒီအဲ internet ဆိုလဲဒါနိုင်ငံတနိုင်ငံမှာလိုအပ်တယ်အရင်တော့အမ banking မှာလုပ်တယ်အဲ့တော့ဆိုလဲဒါနိုင်ငံတနိုင်ငံတိုးတက်ဖို့လိုအပ်တယ်အဲ့နေရာမှာအမဒီခွန်အားဖြည့်ပေးရသဘောပေါ့ဟိုတဲလေးတွင်ဖြစ်ပါစေပေါ့နော်အမဝမ်းသာတယ်အဲ့လိုပဲအမ survive လုပ်တယ်အခု internet ဆိုရင်လဲဒါရစအနေနဲ့ပဲပြောပေါ့နော်အမတို့ဒီအာကုန်လုံးဒီလိုအပ်တဲ့ internet ဒီ internet ရှိမှ communication ကောင်းမယ် communication ကောင်းမှ information ချက်ချင်းရမယ်အဲ့တော့မှလူတွေ awareness ရှိမယ်အဲအဲ့လို sector လေးမှာအမလုပ်ခွင့်ရတဲ့အတွက်လည်းအရန်ကိုဝမ်းသာကြိုးယူပါတယ်ဟုတ်အမှုပညာကတော့ခုနပြောသလိုပဲအမှုပညာလုပ်တဲ့ကလေးတွေကိုပဲကိုကပံ့ပိုးတဲ့အပိုင်းရောက်သွားပြီကိုယ်တိုင်တော့တိတ်မလုပ်ဖြစ်တော့ပါဘူးဟုတ်ကဲ့ပါ Like coffee don't take it don't တကယ်တော့သူတို့အနေနဲ့အခုဒီ Skynet ဆိုလဲဒီမြန်မာ idol တို့ပါတော့ကွဲရေဆိုတော့သူတို့အခွင့်ရေးပေါ့နော်အဲ့တော့ဒီအဲ့လိုမျိုးဟိုတနိုင်ငံလုံးရဲ့အာယုံစိုက်မှုကိုခဏလေးနဲ့ရတယ်သူတို့စုရတာမရတာတပိုင်းပေါ့နော်အဲ့တော့သူတို့အနေနဲ့ opportunity ဆအမားတို့နဲ့တောင်မတူတော့ဘူးကိုကောင်းသွားတယ်ဟောအမားတို့ခစ်ကလည်းဟိုကျိုးသွားပန်းသွားအခွေလေးတွေထုတ်ခဲ့တယ်ပေါ့အခုက trend ကပြောင်းသွားပြီ online ခစ်ဖြစ်သွားပြီ online ခစ်ဖြစ်သွားတော့သူတို့အနေနဲ့ပို့ပြီးတော့တကယ်တော့ဟိုကျိုးရှိအောင်တုံးလို့ရတယ်ဟုတ်အဲ့တော့ပြိုင်ပွဲတွေလုပ်ချင်ရပြီသူတို့အရေးချင်းတွေကိုလည်းထုတ်ပြလို့ရတယ်ပေါ့ဟုတ်အဲ့တော့အမအနေနဲ့ကတော့အဲသူတို့အတွက်ဒါဟိုအကောင်းဆုံးကျိုးရှိအောင်လုပ်နိုင်တယ်လို့ထင်တယ်ပြီးရင် investment ကလည်းတိတ်မများဘူးပေါ့နော်မများဘူးဆိုတော့အဲ့တော့ဒါတော့ဒီ MTV ရိုက်ရိုက်ပြီးရင်လည်းအဲ့လိုမျိုးဒီ view ratio များဖြန့်နိုင်တယ် media ကနေဟုတ်အဲ့တော့အမအနေနဲ့ဘာလုပ်ပေးနေလဲဆိုဒါအနာဂတ်ဒီဟိုအာ musicဟိုပါ trend အတွက်ကိုအမဘယ်နာလုပ်ပေးနေလဲဆိုအခုဒီအာဘာပေါ့ဒီ CD ဂီတအလွှာတွေရှိရယ်ပေါ့နော်အဲ့အလွှာတွေအနေနဲ့နောက်ပိုင်းသူတို့ဒီ right တွေပေါ့နော် right တွေအတွက်ကိုဒီတိတိချာချာပေါ့နော်အစဉ်ပြေအောင်အဲ့အလိုမျိုးလုပ်နေတဲ့ကိစ္စလေးမှာအမဟိုကိုတက်အားစီးရပေါ့နော်ညံအားရှိသရွေ့အဲ့လိုမျိုးအမအဲ contribute လုပ်ပေးနေတဲ့အပိုင်းလေးတစ်ခုရှိပါတယ်ဟုတ်အဲ့တော့အဓိကတော့ဥမာသူတို့ပိုင်ဆိုင်တဲ့ဟာဟို property လေးပေါ့ဥမာဒီအမှုပညာဆိုရင်လည်းဒါလေထဲမှာဆိုရင်လည်းဒါ property ရော intellectual property အဲ့လိုဟာမျိုးလေးမမှန်ကန်ကန်ရှိနိုင်ဖို့အရေးမှာအမအကူညီဆောင်ရွက်ပေးနေပါတယ်ဒါကတော့အမှုပညာအနေနဲ့တော့မဟုတ်ပေမဲ့ဒီအနာဂတ် generation အတွက်ဒါကောင်းဖို့ပေါ့နော်အော် online နေမှာလဲသူတို့ကြက်ကြက်ပြင်းပြင်းလုံနိုင်မယ်ဟဲ့အဲ့လိုမျိုးတွေပေါ့အခုတော်တော်များများဒီတိုးတက်လာတဲ့သင်းအစ်စ်တွေရောဒီမြို့ပြင်သာရှင်အစ်စ်တွေရောအများကြီးပေါ်လာများအဲ့လိုဝမ်းသာဖို့ကောင်းပါတယ်ဟုတ်အဲ့တော့သူတို့အတွက်ဒီနောက်ပိုင်းအဆင်ပြေအောင်မားတို့အနေနဲ့လဲဒါကိုလဲလူလက်ပိုင်းရောက်လာပြီဖြစ်တဲ့အတွက်အဲ့တော့ဟိုသင်းဝေဆိုနေရာထက်အဲ့လိုသူတို့တွေအဆင်ပြေအောင်ပေါ့နော် contribute လုပ်တဲ့အပိုင်းလေးမှာလဲပါပေးနေပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကိုပိုင်း style ကိုပိုင်း music project ရှိရခုနကပိုင်း junior လေးကြတော့ဖြစ်လာတယ်နည်းနည်းအဲ့လိုမျိုးဖြစ်နေတယ်နည်းနည်းတွေ့ရတယ်เนาะဟုတ်ပါဘူးဒါကဒီအမေဆိုလေးဒီနည်းနည်းလေးတွေ့ရတယ်ဆက်လာတယ်ဗောနည်းနည်းကပိုင်း style ကိုပိုင်း style ကိုထပ်ထပ်ဆက်လာတယ်ဟုတ်ဟိုအမေတော့အမားတို့အရင်တော့လည်းတကယ်တော့ရှိခဲ့ပါတယ်ဟိုဘာလို့လဲဆိုရင်အဲ့လိုပြန်ပြီးတော့ဟိုကြောကြားပြီးသားတချင်တွေတချို့ပြန်ဆိုရာရှိတယ်အဲ့တော့ဒီခေတ်မှာလည်းအဲ့လိုပဲရှိကြတယ်ပေါ့နော်တကယ်တော့အဲ့လိုပေါ့နည်းနည်းအတူလဲလိုက်တယ်လို့တော့ဖြစ်သွားပေါ့ဒါပေမဲ့လည်းဟိုအဓိကတော့သူတို့အနေနဲ့ဘာပြောလူတွေတိသွားမယ်အဲ့ချိန်မှာသူတို့ရဲ့ကိုပိုင်ဆွမ်းအားနဲ့လှုပ်ထားတဲ့ဟာလေးကိုဟိုအာယုံစိုက်နေတဲ့လူတွေကိုအာယုံစိုက်မှုရနေတဲ့အချိန်မှာသူတို့ create လုပ်နိုင်နေဆိုရင်တော့သူတို့အတွက်ဒါပိုပြီးကောင်းသွားတာပေါ့လေအများနဲ့တော့တည့်ရမလားသူများဟိုအောင်မြင်ပြီးသားပေါ်မှာ demand လုပ်နေရတဲ့
ကိုယ့်ရဲ့အစွမ်းအစာကိုအဲ့ချိန်မှာဖော်ပြနိုင်တော့ပို့ပြီးတော့ကောင်းတာပေါ့ဒါကတော့သူတို့ရဲ့ individual ပေါ့မူတည်တာပေါ့နော်သူတို့ဘယ်လိုခံယူချက်ရှိလဲအဲ့တော့ကိုယ်တိုင်လုပ်တဲ့သင်းကိုသူတို့ဖော်ထုတ်နိုင်ရင်တော့သူတို့အတွက်ပို့ပြီးတော့အကျိုးရှိတာပေါ့ဒီမှာလေးရဲ့ဟုတ်ကဲ့ပါမသိဘူးသိအောင်မှထပါရဲဟုတ်အခုလိုမျိုးဟိုအညီမတို့ interview ပေးရလဲကျေးဇူးတင်ပါတယ်မသိလုပ်နေတဲ့ activities လေးတွေကိုလည်းဟိုနားဆင်ပေးနေတဲ့ပရိသတ်ကြီးအားလုံးလည်းကျေးဇူးတင်ပါတယ်မသိရဲ့လှုပ်ရှားမှုတွေအမှုပညာတွေမဟုတ်ဘဲနဲ့ဒီနိုင်ငံအတွက်ဘယ်လိုလေးလုပ်နေရဆိုတာလေးပါ sharing လုပ်ခွင့်ရတဲ့အတွက်လည်းကျေးဇူးတင်ပါတယ်အဲ့လိုမျိုးအနာဂတ်လူငယ်တွေလည်းဟိုကိုတက်နိုင်ပြီပေါ့နော်မယ်နေရာမဆိုအမှုပညာဖြစ်ဖြစ်အဲ့လိုပေါ့နော်တက်အားသဖြင့်အဲ့လိုမျိုးအကျိုးပြည့်ရတဲ့သူတွေဖြစ်နိုင်ပါစေလို့လည်းအမှဆုတောင်းပါတယ်